အေယာဝတီတိုင်းဒေသကြီးကိုဗစ်ထိန်းချုပ်နိုင်ရေးအတွက်မြို့နယ်တွေမှာအသွားအလာအဝင်အထွက်ကန့်သတ်မဲ့နေရာတွေလှုပ်ဆောင်ဖို့စီစဉ်နေတယ်လို့တိုင်းလျှက်စစ်ဆွဲအင်ဝန်ကြီးကပြောပါတယ်။ပိုရွေလူနာတယောက်တွေ့ရင်သူနေတဲ့လမ်းဒါမှမဟုတ်ဘေးပတ်လည်ဆက်အိမ်လောက်ကိုအဝင်အထွက်အသွားအလာကန့်သတ်တာကိုထိထိရောက်ရောက်လုပ်မယ်လို့ဆိုပါတယ်။ကျုံပြောဒေးရီရဲ့ရေကြီးမော်ဂျွန်ကြိုက်လက
ဒေသကြီးပြည်သူ့ကျန်းမာရေးဦးစီးဌာနကထုတ်ပြန်ထားပါတယ်ရှင်။